ဒီနေ့တော့ MD News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ပြည်ထောင်စုတိုင်းဒေသကြီးတွေအလိုက်သစ်ဝါပေါရောက်မှုအခြေအနေပေါ်မူတည်ပြီးစက်ကူစက်ယုံနဲ့ပြော့ပတ်စက်ယုံတွေတိဆောက်သွားမယ်ဆိုတဲ့သတင်းမင်္ဂလာတောင်ညွတ်မြို့နယ်မှာအင်ဂျီယာဂျင်မဲတယောက်ကရေမြောင်းတဲ့ခေါင်းဆိုင်ပြီးတိဆောက်မှုဖြစ်ပွားခဲ့တဲ့သတင်းရေမြို့နယ်မှာကားတစ်စီးကို PDF ကလက်နက်ငယ်တွေနဲ့ပစ်ခတ်လို့အရတားတယောက်ပေးပြီးအမျိုးသမီးတယောက်နဲ့ကလေးတယောက်ထဏ်ရာရသွားတဲ့သတင်းကာဘဲပေါက်လို့ဆွန့်ပစ်ခံထားရတဲ့ပစ်ကတ်ကားတစ်စီးကနေတရားမဝင်မြန်မာရွှေ့ပြောင်းအလုပ်သမား33ယောက်ကိုထမ်းရဲကဖမ်းမိသွားတဲ့တွင်နဲ့မြန်မာနိုင်ငံရင်းနဲ့ပတ်သက်လို့တွေးဆုံဆွေးနွေးမှုတွေလုပ်နေတယ်လို့အင်ဒိုနီးရှားသမ္မတကထုတ်ပြောလိုက်တဲ့အကြောင်းသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံမှာနှစ်စဉ်ဝါထုတ်လုပ်မှုရဲ့တဝက်ကျော်ကိုပဲအသုံးပြုနေတာမို့ဆက်ကူဆက်ယုံနဲ့ပြော့ပတ်ဆက်ယုံတွေအတွက်ကုန်ကျန်းအလုံလောက်ရှိတဲ့အကြောင်းနဲ့တိုးချက်တိဆောက်သွားမယ်လို့မလ16ရက်မှာလုပ်ခဲ့တဲ့ပြည်နယ်နဲ့တိုင်းဒေသကြီးအလိုက်တစ်ဝါပေါက်ရောက်မှုအခြေအနေပေါ်မူတည်ပြီးပြော့ပတ်ဆက်ယုံတွေဆက်ကူဆက်ယုံတွေတိဆောက်နိုင်ရင်းနဲ့ပတ်သက်တဲ့အစီအစဉ်ကတည်ရပါတယ်ဆက်ကူဆက်ယုံနဲ့ပြော့ပတ်ဆက်ယုံတွေတိဆောက်နိုင်မှုအတွက်မြန်မာနိုင်ငံမှာစည်ရင်းကောက်ယူထားတဲ့ဝါထွက်ရှိမှုဧရိယာအနေနဲ့ 69.6 တန်းရှိပြီးတစ်နှစ်မှာဝါလုံးရေ265တန်းထုတ်လုပ်နိုင်ပေမဲ့ဝါလုံးရေ145တန်းပဲထုတ်လုပ်သုံးစွဲနေတာဖြစ်ပြီးဒါဟာတနိုင်ငံလုံးတိုင်းတာနဲ့ကောက်ယူထားတဲ့အချက်လက်မဟုတ်ပေမဲ့ဒီပမာဏထက်ပိုထုတ်နိုင်မယ်လို့လည်းခန့်မှန်းထားတဲ့အကြောင်းအစီအစဉ်ကတည်ရပါတယ်မနေ့ကမလ16ရက်ည10နာရီကျော်အချိန်မှာရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ညွတ်ရေရင်းကွန်းရပ်ကွက်122လမ်းနဲ့အာသာလမ်းတော်ကရေမြောင်းအုပ်ခုံကြားရေမြောင်းထဲမှာအင်ဂျင်မဲ့အမျိုးသားတယောက်ဦးခေါင်းဆိုင်နေပြီး62ချောင်းအပေါ်ထောင်ရဲ့အနေထားနဲ့ကိုလုံးတဝက်ရေထဲမြုပ်ပြီးတေဆုံးနေတာကိုတွေ့ရပါတယ်။တေဆုံးသူဟာအသက်45နှစ်လောက်အရွယ်ရှိသူဖြစ်ပြီးအရင်ကစိုက်ကားနေတဲ့သူလို့လည်းသိရတာပါမလ15ရက်မနေ့7နာရီခွဲလောက်ကရေးမြို့နယ်ကျောင်းရကြီးရွာမှာနေတဲ့ဦးလွင်မိုးအေးဟာသူညမနဲ့တူဖြစ်တဲ့အသက်8နှစ်အရွယ်ကလေးတို့နဲ့အတူရေးမြို့ကိုဆေးကုဖို့သွားကံလှကြီးရွာနာအရောက်မှာ PDF တွေကလက်နက်ငယ်တွေနဲ့ပစ်ခဲ့တာမို့ဦးလွင်မိုးအေးမှာကြီထိမှန်တရားတွေရပြီးအခင်းဖြစ်နေရမှာတေဆုံးခဲ့တယ်လို့ညမဖြစ်သူနဲ့တူလို့မှာလည်းကြီထိမှန်တရားတွေရခဲ့ကြပြီး PDF တွေကဆိုင်ကယ်နဲ့မောင်းနေထွက်ပြေးသွားတယ်လို့သိရပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်လို့လက်နက်မဲ့ပြည်သူဦးလွင်မိုးအေးကိုချောင်းမြောင်းပစ်ခတ်တဲ့ PDF အဖွဲ့ဟာရေဘလူး PDF အဖွဲ့ဖြစ်ပြီးရေဘလူးရဲ့အကောင့်မှာဥလွင်မိုးအေးကိုချဲထိုင်ဖြစ်တဲ့အကြောင်းနဲ့လုံခြုံရေးတွေကိုသတင်းပေးလို့တက်တာဖြစ်တဲ့အကြောင်းရေးသားထားတာတွေ့မြင်ရပါတယ်ထိုင်းနိုင်ငံတောင်ပိုင်းကက်ချနာဘူရီပြည်နယ်မောင်းခရိုင်မှာမတင်ငါပေါ်ရာပစ်ကက်ကားတစ်စီးကိုကက်ချနာဘူရီဆန်ရောက်လမ်းမကြီးပေါ်ရပ်ထားပြီးကားနောက်ဘက်ကိုအလုံးပိတ်ထားတဲ့အကြောင်းမလ16ရက်မနက်3နာရီလောက်မှာအကြောင်းကြားလာတာမို့ထိုင်းရဲတပ်ဖွဲ့ကသွားစစ်တဲ့အခါတရားမဝင်ရွှေ့ပြောင်းနေထိုင်သူမြန်မာအမျိုးသားနဲ့အမျိုးသမီး33ယောက်ကိုကားနောက်ပိတ်အလုံးပိတ်ခံတဲ့စုပြုံပြီးရဲတပ်ဖွဲ့ကတွေ့ခဲ့တာပါဒီကားဟာကက်ချနာဘူရီလိုင်စင်နံပါတ်ပြတက်ဆင်ထားတဲ့ကားတစ်စီးဖြစ်တဲ့အကြောင်းနဲ့ထိုင်းလူမျိုးတယောက်ကရာဂျာဘတ်ကက်ချနာဘူရီလမ်းအတိုင်းမြို့ရှောင်းလမ်းကိုဥတီမောင်းလာတာမှာစစ်စေးရေးဂိတ်တစ်ခုကိုတွေ့တော့ကားငယ်ကွေ့ပြန်ကွေ့ပြီးမောင်းပြေတော့1ကီလိုမီတာလောက်အရောက်မှာကားရဲ့ဘဘဲဘိန်ပေါက်ခဲ့တာကြောင့်ကားကိုထားခဲ့ပြီးရေမောင်းကထွက်ပြေးသွားတာဖြစ်တယ်လို့သိရပါတယ်မြန်မာနိုင်ငံရေးအခက်အခဲတွေကိုဖြေရှင်းနိုင်အောင်ကူညီပေးဖို့မျှော်လင့်ချက်နဲ့မြန်မာနိုင်ငံရေးမှာပါဝင်ပတ်သက်တဲ့အဖွဲ့အစည်းတွေနဲ့ဆက်ဆက်ဆွေးနွေးမှုတွေလှုပ်ဆောင်နေတဲ့အကြောင်းနဲ့ချေယူလှုပ်ဆောင်ရမှာဖြစ်တယ်လို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကစင်ကာပူအခြေစိုက် The Street Times နဲ့အင်တာဗျူးပြုလုပ်ချိန်မှာထုတ်ပြောခဲ့ပါတယ်မြန်မာနိုင်ငံရေးအခြေအနေကအခက်အခဲရှုပ်ထွေးနေတယ်ဆိုရင်တော့အင်ဒိုနီးရှားကအာဆီယံဥက္ကဋ္ဌအဖြစ်တာဝန်ယူချိန်အတွင်းမှာမြန်မာနိုင်ငံရေးအခြေအနေတွေပိုကောင်းမွန်စေဖို့အတွက်အကောင်းဆုံးလှုပ်ဆောင်သွားမှာဖြစ်တဲ့အကြောင်းနဲ့မြန်မာနိုင်ငံရေးပြည်ထောင်ကိုဖြေရှင်းနိုင်ဖို့အတွက်အချေယူလှုပ်ဆောင်ရဖို့ရှိနေတယ်လို့ဝီဒိုဒိုကပြောခဲ့ပြီးတော့အာဆီယံအဖွဲ့အနေနဲ့မြန်မာနိုင်ငံရေးအခက်အခဲတွေကိုဖြေရှင်းနိုင်ဖို့ကြားဝင်ဆောင်ရွက်ခဲ့ပေမဲ့လည်းတိုးတက်မှုနည်းနည်းပဲရှိတယ်လို့ဝေဖန်မှုတွေရှိနေတာပါဒီနေ့အတွက်သတင်းတင်ဆက်မှုကဒီနေရာမှာပြီးပါပြီနောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ